ဘာပဲမကြီးရောခင်ဗျားစားကြတယ်ဗျာစားမှလားပါလေဘာလဲဗလားလဲ600ပြောရဒီနေ့ဗလားပြမလဲ200ရမလား200အောင်ကြိုက်တာဘယ်လိုလဲပဲမကြီးဦးငါကွာပဲမကြီးဒီတပွင့်ကကြားတယ်ဒီတပွင့်ကကြားလို့လဲဒီတပွင့်ညင်တော့200ပေါ်မြင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပကျောင်းရေမိုက်တယ်ကိုရေနာကျောင်းကားရဲ့နံပါတ်ကိုလည်းတော့ဘူးလားလို့ရေနာတယ်ဘာလို့လဲကျောင်းကားကိုနေရာတော့ကြိုက်တယ်ကွာပေးရမလားဟုတ်ပေးပြီဗျာဝိမမတရား20ရောက်ရေနာကြည့်ဟူရဲအားရပါလားမလားနေရာရပါလားနေရာတော့200မနေဘူး200မနေဘူးဗျာအညီလေးပါဒီကြောက်ကကြည့်ရတယ်နော်ဈေးကြီးလုံးဝအတက်ဗျာဈေးကြီးလုံးဝအတက်ပါနော်မင်္ဂလာပါအားလုံးတော့အားလုံးတော့မိတ်ဆွေညီကိုဗျာ200အောက်ကြိုက်တယ်ဟောကို200ကျောက်ကျွန်တော်ပေးစီရမလားကြိုက်တယ်ဈေး120တပွင့်ကို50 60တော့ဝယ်ရပါဗျာနော်120ဘလာမပြင်ပါလေ120ပါဗျာ120ဟိုတနေ့က120ပေးထားတာနည်းနည်းတက်ပေးမယ်လေစီးမလားဟာโอเคโอเคเชื่อตัวนะ150ดาบไม่มี125500ရပါရမလား500ရောက်ရလား500
ာတယ်ခဏပိုင်တယ်မှာနေလို့နာနေနေကြည့်တယ်ခဏပိုင်တော့ယာကြီးပိုင်ကြိုက်တယ်နာကြည့်တယ်ငါညီကျေးဇူးအနာလေးတွေရှောင်ပါတယ်လို့ကျွန်တော်တော့ကျေးဇူးပါစေးရအဲဒီကကျွန်တော်ဟိုတလောက138တိုင်းလာအောင်လဲဘာဆန်ကြောက်ချက်သွေးတာအဲအားဒီအကြီးအကြီးရေးတာပါတော့ဒီရေးလာဟာလေမလားလေအော်ကျွန်တော်လည်းတော့ဆောင်းမှာပါပဲ။ထောက်ရမှာလား။ရှားပိုင်းရမလား။ဘယ်လိုမျိုးလုပ်မလဲ။အားရအောင်။အားရအောင်။နားပါတယ်ကွ။နားရပါတယ်နော်။အဲ့အားလုံးပြန်ပါမယ်။ပြေးကြည့်လိုက်လား။တရားငါ့ကတရားငါ့ကအနာကျဲလို့။အနာပေကြီးအောင်ချက်တာအနာမကျဲတော့400လည်းချက်တယ်900လည်းချက်တယ်။အနာရပါလို့150 ပေးသေးမရှိရေလောက်ကြည့်လေကွာကျွန်တော်ပြီးမှဆွေးဖို့ပြရတယ်လောက်ပါတွေ့မှာလေအဲ့ဒါတော့ငါ့ရဲ့900လည်းကြိုက်တယ်ဆိုတော့ကြည့်လေအနာရပါလို့900လည်းတောင်းနေလို့ဒီလိုပဲတောင်းပြောကြည့်ပါနော်ဟုတ်ကဲ့ဟုတ်ပြီ150တရားနာတဲ့စီးမယ်။အေးမယ်။ဟာဒီကနေတော့ပယ်ကြီးတယ်ကွာ။လုံးဝဝက်ခွဲပါပဲနော်။ဝက်ခွဲပါပဲကျွန်တော်ဒီမှာတိုင်းပေးမယ်နော်။စနစ်တကျမှဆောင်းရှိမယ်။အပြန်ပေးတဲ့ကြောင့်ဒီဈေးပြန်မဖွင့်ဘူး။ပြန်ပေးလိုက်အပြင်။ဟောကွာတို့ကမရဘူးမရဘူးဆိုပြီးပြန်လာဖွင့်တော့နောက်လူလေအဆင်မပြေဘူးလေနော်။အဲ၆ကားတိလို့ဖြစ်သွား။ဝေးအေးစေးကြီးဖြောက်နေတိုင်းပဲ။20တကျမှဆောင်း ਉਹ ਡਰਮ ਆ ਪਿੱਤ ਬਾ ਜਨਰ ਉਹ ਜੀ ਲੀ ਉਹ ਠਾ ਬਾ ਹੋ ਜਨਰ ਦੀ ਆ 150 ਪੇ ਦੇ ਸੀ ਨਾਇ ਨੇ ਨੇ ਮਸੀ ਬੇ ਨੇ ਮੈਂ ਆਉਂ ਪਿਓ ਜੀ ਮਾ ਲੱਠੇ ਦੇ ਵੀ ਜਨਰ ਜੀ ਪਿਆ ਮਾ ਪੇ ਰੋ ਬਾ ਨਾ ਹਾਂ ਸੋ ਹੋ ਨਾ ਲੂ ਦੀ ਅਟ ਲੈ ਚਾ ਚਾ ਮਾ ਸੋ ਲੋ ਬਾ ਨਾ ਹਾਂ 150 ਨਾ 150 ਸੀ ਲੀ ਨੇ ਨਾ ਬਲੌ ਲੈ ਨੀ ਲੋ ਬਾ ਮਾ ਰੋ ਤੰਗੇ ਜੀ ਨੇ ਮੇ ਮ ਵੈ ਆਉਂ ਵੈ ਮ ਲੋ ਆ ਚਾ ਵੀ ਆ ਮੇ ਆ ਹੈ ਤੂ ਲੈ ਮਾ ਹੀ ਵੇ ਪਿਆ ਰੀ ਹੈ นี่ย่อว่าตะไงเนี่ยเมียอ่ะอ่ะงายอ่ะแล้วสุดิอาชีอะเลยอ่ะนา6ปีกูนี่ซ้อมเนี่ยน้อมิงลาว่ากูจีนี่แท้มิงลาว่าเตีย22เอาเนาะมิงลาญาติเกเรว่าไซน์หนาวผิดตาวันนี่จุซุว่าเราละชีไซน์หนาวซี้กั่วมาเนาะเบลูမျိုးเล่นี่ดาเบลูซี้ขอพี่တော့เบลูต่ายနေจ้ะเลยเบลูย้อมแห่ลุ่มနေจ้ะเลยสว่าလေလာခြင်းသူများအတွက်လည်းအဆင်ပြေပါရဲ့တစည်းဝင်ကြတဲ့အကိုများအတွက်လည်းအဆင်ပြေပါရဲ့เนาะကျေးဇူးပါတယ်ကျွန်တော်ဆိုင်းတော် online လေးရတော့နေ့တိုင်းရှိပါတယ်ဟိုစားနဲ့ပလနဲ့လားเนาะကြောက်လေးတည်းရအောင်ဒီမှာတို့စားပါစားနဲ့ပလနဲ့စီးကွာတယ်လို့ကငါဘယ်လိုပေးရမှာမသိဘူးခင်ဗျာမင်းလေအနာလေးဖြောက်ပေးနောက်ထပ်အနီးနိုင်ဆုံးနီးနိုင်ဆုံးရံဝင်မမီလို့80ကြိုက်တယ်80ဟမ်နီးပြောပေးလားဟုတ်လားပွာလေးလားနေဟုတ်ပါရဲ့ချက်တော့ပြောကြည့်တော့နီးနီးဟမ်နီးနီးပေးတာလားဟုတ်လားဩဈေးကနေချိဝိုင်းပါတော့ဈေးကမရှိနေရဆွဲစီးလိုက်တော့မလို့ခန်းစားလိုက်မလို့တရားအနေနဲ့ဘယ်တော့မှလည်းတတော်လေးပဲပြောလိုက်ကဲကျွန်တော်တိရတော့ဘယ်လိုလဲတိကျတဲ့ကဏ္ဍတစ်ခုဘယ်လောက်လဲ900လောက်ဆိုမေးပဲပါတယ်တော့တော့လာတဲ့ကကျွန်တော်ကိုတိရောလားကျော်တယ်ကြိုက်တယ်ဗျကျော်တယ်ကြိုက်တယ်ဈေးရလည်းမတက်ဘဲကျော်မှလို့ပြင်တယ်ကောင်းတယ်ကွာကျူထောက်အားနည်းချက်ကဟိုတစ်ခုပဲရှိရတယ်ဗါလဲမာနာလေးဖြစ်နေတော့တက်လိုင်းကောင်းမှာပေါ့နော်ချက်လိုင်းကောင်းတက်လိုင်းလို့ပြောတာတော့မဟုတ်ဘူးတကယ်ကြီးနေရာကလုံးဝမကြီးတော့ဘူးလားဟမ်နေရာကငါရကက်ကက်လီလီတက်ကပြေးလာတာဘူးလားဘောချက်စိုးနေရတော့မှခေါင်းနေရတာပွဲစားနဲ့ပွဲစားနဲ့ကိုယ်နဲ့ကိုကောင်းကိုကောင်းလို့နေရတာဈေးခေါင်းတာနေရာမရအောင်တဲ့120ဟမ်ကွာလေကြီးပါတယ်ကွာလားရုပ်ပါတယ်အရင်ကွာတယ်นี่ก็ไม่อ่ะแม่อ่ะนะบ่าเนาะ300เนาะไว้อ่ะว่ะเข้าเลยกว่าดีป๊อกนี้นี่ไฉ่เลยกูโห
250。啊？好的，好的，接着呗。咋的不闹了别？他玩呀，妹妹们，你的表吧不？你的表，妈呀啊！妈呀啊！不妈呀啊！对呀，啥子？不拉嘛皮嘛嘞？都养啥子了嘛？那天高的要八多块呀。对呀，啥子了？对呀，啥子？谁不拉？山里的套的呢？白了几块呀？那白几的买的？哎呀，这样呢？那山里的他妈得洗没？那山里的他妈不洗没？上哪的的嘛？啊，哪洗的着呢？叫那谁了？明个喇叭，我都 OK 吧？我那边里押金来的 OK 吧？我叫他明个喇叭，我钱 OK， 我也别买孬贵的。我喇叭皮嘛嘞？对呀，俺在这边有没？等会俺在没有？快点去吧。啊，俺在俺的家门，对呀，对呀。他里啊七十呢，等七十呢，都没有呢。这一点没水水，就那边边啊，妹妹。谁呀？都他出出上上的来洗洗的，都哭。他脱水熬过呀，他了。他里人家都那样，你被他的照顾苦，那些的呀，俺在呢，俺在。俺那苦包，就那俺在来给他背来打吧呢。地脚高的呀，俺在俺家买，地脚都没有啊，七十等七十家买的。这一点没水的水呢，就那多啊，对吧？哎，这多不？这一点没水的就那边边啊，妹妹。一打水一弄啊，对吧？你妈这那个。生意咯，对吧？白鸡鸡呢？对呀，俺在俺屋，不让那杨梅们来算。对呀，俺在俺屋。对呀，俺在俺，来给花呗就来吧，来给十袋，来给十袋油呗呐。对呀，俺在俺，对呀，俺在俺的，我也是喜欢的。那你呀，婆婆刚刚那小三六家的交吧呐？对呀，小三东家嘛不？对呀，俺在俺家他来的交吧呐？OK 吧，那给十等于不要钱了对吧？对呀，小石头，对呀，小石头的羊尾巴呢？我买过，但是也买过。等你来了，他看买了过。等你来了，哪里西天，我都会谈了，那么会谈了，谁刚刚带买过呢？生意白鸡鸡弄过买的，白鸡鸡押进来，大量刚刚生意押进来过的呢？生意押进来过的对吧？现在他还表扬买了。你那嘛的嘛，上哪里那里到你嘛摆，那地嘛摆就那种啊，哦那样伢子，阿婆嘛我也没教明白，东阳老铁围着伢子喏，那嘛摆不喏，上哪里那里吧，阿婆你们面啊，我眉头嘛面还白嘛 ，OK 吧，对呀，小石头，对有三两股吧，对有三两股，把它嘛都得得喏。那咱来给他皮啊。好了。放都有嘛哩。好，你好。哦，要是对呀，对呀，小石头的。这样要你的没水你过的都在吃的呀干嘛呀会干嘛的好了还有那种意思了我叫那边老人的这个是就得来干嘛干净啊干净人家那里的叫聊给没个喇叭过的对呀啥子阳光来了我的个 CP 嘛楼梯嘛了小哥不让谁嘛了不让谁嘛了好了背这样不让背他了你看那谁让背他这样子我把我的 CP 嘛楼梯来了 CG 来吧你晓得小哥当然了我的那都是背他啊对呀啥子小哥啥子搞那边了喂俺的家搞那边搞那边了刚才那边了吧你呀不是不知道吧然后我的那个三八六年的时候我觉得我的杯子上没有特别特别美是吗我用着那个杯子上没有特别美是吗第二款的是第二款的是哪里几位呢哪里哪里不拉呢那他不要呢下班给不了
ပါလားရှားပိုင်းရှားမကြည့်ဘူးနော်ရှားသေးပိုင်းရှားသေးပိုင်းဟုတ်ကဲ့ชาเตบายชามาแทบบ่แล้วมาซี้มาเลยจาเนเนเจี้ยลูกบ่กูดิมาเนเนชะนาเลยบ่ล่ะชะนาเลยบ่ล่ะ150ลောက်ใจดิเยอะอ่ะอ่ํากันเว้ยอะนาบายเนาะ900เลยใจดิกูอ่ะชะนาเลยบ่ป่ะพี่จอกก็เปเลิกก็ซะเนเนสกาပြောจ๋าบ่เนาะเปเลิกอ่ะมันอ้างเว้นปုံน่ะผิดตัวล่ะบ่เนาะแล้วก็เปเลิกอ่ะลงๆมาๆซอกๆเลยเสร็จเนาะบายเราดูแต่เลยต้ายไปบ่เนาะเสียอ่านเลยต้ายไปบ่ဟုတ်တယ်ဗျာยีชูดากูตัวญูญูยีผิดตัวมาบ่ญูสว่าตาดันกาวเนစနာတရမ၄ရှိမယ်အလျားတော့ကိုအဲ9တရမ0ရှိမယ်အနံလေးပါဗျဒုတိယကတော့9တရမ2ရှိမယ်ဗျကြောက်ရေးလာတယ်ကိုရေးလာတယ်150စီးပါပြီးတော့ကိုညီကိုတည်းကလုံးမယ်လေပြီးရင်ကျွန်တော်မရကွာလဲတက်တဲ့ရင်တက်ပြန်ပါပေါ့ဘယ်လောက်မှဆင်းပြပါလဲတော့ပါပါ160 180 180တရား150ပေးအောင်တော့150 160 180ပေးအောင်ကြာဟာအကြတောင်းပိုင်းတိမ်းပိုင်းအကုန်ဝယ်ပါတော့ပါတော့အကုန်ဝယ်ပေးပါအစည်းကြီးဝယ်ပါပုံအကုန်ဝယ်ပါတောင်းပိုင်းတိမ်းပိုင်း10ပိုင်းကြာပိုင်းထောင်ပိုင်းတွေဝယ်တယ်နော်တောင်းပိုင်းလေးအစားဝယ်ပါနော်စိတ်ချပါနော်ငါတို့က3000လေးမရလို့ထပ်ပါဟုတ်ကဲ့ဟုတ်ကဲ့ပါသိနေရတာချစ်ချင်းရပါဘူးငါတို့က3000ရပါဘူးဘယ်လိုလဲကြီးတိတ်နေရောတော့ပါတော့ပါကျွန်တော်လက်ကြီးအနေဆုံးယူပေးထားတာပွဲစားစားတော့ကိုမရအောင်လို့တကယ်ပြောတာနောက်တော့ပါတော့ကျွန်တော်အဲ့ဒီဈေးနဲ့ပဲသွားတယ်မြန်မာနိုင်ငံတို့မြန်မာနိုင်ငံသားအားလုံး၆ခုပင်ရင်းပါကျွန်တော်မအားအောင်ပြေချောင်းမြေရနာဝိုင်းရနေတိုင်းရိုက်တန်ဖိုးရှိရှိအေးသေးမိမိလေးဝိုင်းထဲမှာဝယ်ရတဲ့ဈေးနဲ့တစ်ထပ်သေးပါတော့ကျွန်တော်ကြောက်အောင်ကျွန်တော်ဝယ်ပေးနိုင်ပါတယ်နောက်တစ်ခုကတချို့ဝယ်လက်ပွဲစားဒီဝယ်ရောင်းတမိုင်းဆိုရင်တော့မဝယ်ရောင်းပြန်လို့ရင်တော့မျက်နိုင်တဲ့ဈေးတန်းကိုကျွန်တော်တို့တက်နိုင်ဆုံးဝယ်ပေးပါတယ်နော်180 180ကက်ကက်ပေးထားတာတော့ဟုတ်လေကျွန်တော်ပြီးမှလောက်ကြည့်ပေါ့တစ်ချက်ပြန်လောက်ကြည့်လိုက်ဟုတ်လေကွာတည့်ရပေါ့အာယုံတင်းတာမတင်းတာကြောင့်ကျွန်တော်ပြဈေးတန်းတစ်ခုကိုယ့်လက်ထဲမှာထွက်ရင်မင်္ဂလာပဲဟုတ်ကဲ့တော့ဟာဒီလိုပါ180လောက်ပါဟုတ်လေမေးကြည့်ပါကွာစတော့ဆိုင်မစုံမရလဲကိုရေအရန်กว่าရေကိုတို့ရေရန်กว่าရေပေါ့မဖြစ်လဲဟောကွာဟုတ်တယ်မကွာဟုတ်ပါညှိလို့ရတာပေါ့กว่าရင်လည်းမညှိရောပဲရှိစီးလိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့180နော်ဟုတ်လေ180ဟာတပည့်ရပါစင်းလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီရလေးဒါဒါမဟုတ်ဘူးကွာမင်္ဂလာပဲလေကျွန်တော်ရောက်ခိုင်းတာမဟုတ်တာဘူးရတော့ပြေးတာပဲကျောက်တာလေးမိုက်ကျောက်တာကိုနှက်ခမ်းကကြည့်တယ်ကြည်ပေါက်တယ်နော်တရားလာနေတာပို့တဆောင်အောင်ရကျင်လား180ကိုလေးဘာဘာလို့အား30တက်ပေးရရော30တက်ပေးရရောအာဘလို့တော့ပါတော့အခုကဘလောက်တက်ပြင်းစီစဉ်လာလဲဟာအဲ့ဒါကျွန်တော်30ကျွန်တော် 30 တက်ပေးတာမဟုတ်လေကျွန်တော် 200 လောက်ကိုပြောချင်နေစေကျွန်တော်တို့တကယ်မရရင်တော့ကျွန်တော်တို့တက်ရင်လည်းတက်သွားမှာအခုကလည်းရှိကကျွန်တော်ကလိုက်ရလို့တော့ဆိုတော့ဗျာ150နဲ့200ကြီးတက်ပြင်းလိုက်တဲ့လူတွေကကျွန်တော်ကိုပြင်းပါအဲ့လားလိုက်ရအောင်မင်း50တက်တာကွာဆိုရင်မကျွန်တော်ပြင်းပါသူရဲ့အာယုန်ကြီးချသွားပါသူရဲ့အာယုန်ကြီးချသွားပါအားဒီလိုတပတ်တပတ်အားကိုတပတ်ကျွန်တော်လည်းဒီလိုလိုက်နေဒီမှာပါဝယ်တဲ့ဝယ်လက်တင်လာလောက်ရတာဆိုတော့ဗျာဒါတို့လည်းကိုရင်းစားတယ်နော်ကျွန်တော်ဒီနေရာမှာကျွန်တော်ဆိုလဲကိုရင်းစားပေးရမှာလေ150နဲ့200ထိတက်တယ်ဆိုတာလေဦးကြီးပါလေနော်180စီးပြာတကယ်လို့ကိုပြောရအောင်ကျွန်တော်သူက200လောက်ရောင်းနိုင်လို့ရှင်ကျွန်တော်စဉ်းစားပေးမယ်ဟုတ်ပါဘူးကပြောတာပါတော်တယ်ဟိုအကျင့်ထက်တယ်ဟုတ်လား150 180စီးလိုက်စီးမစီးမစီးလဲစီးကောင်းကောင်းကြည့်တယ်ဆယ်ပိုင်မပေါ့ဘူးပြ100မပေါ့ဘူးခါလေးနောက်ဘယ်လောက်လဲ150 200ရောက်ရမလား200ဟုတ်ပါမလား900ငါ့ကိုလည်းတော့တွေ့ပြီเนี่ยเอาใจเลยเนี่ยเอาเป๊ะๆกองๆแก๊กๆเอาไปได้แล้วดิ
哦，哥，今朝都一样的，还是羊皮嘛？小娃七十，小羊皮个啦嘛，羊皮不便宜的，对不对？叫你啊，喂，那七十一点零的，今朝喂啊，对不对？还提了讲，对啊，你吃没？没对啊，你吃没？对不对？再带来今朝喂了没有？对不对？他不那么皮毛个，你还得皮他，今朝你也吃的拉萨皮去了，拉稀了，谁没拉过？谁来没了？我湖南还来不新鲜的，他又要谁没？打你不拉来吧？打你不拉来？不拉来哥，偷买呀？你要？该该摘的。包水的，包水的。哪里？你哪里一把的？哪里面了？不买你哪里的买一把？你要？买哪把？那东里要高比比来嘛？要个呢？你要该该过？等下现在来摘的。是我包的。不了了，那后头你这样啊？这样啊？这呢？叫你那先去了喂，这娃有娃生意，他们好光不比哦。哎，几点？叫他点呢？你看叫他奶奶的吃的。OK， 结束吧。OK， 那好了，先这边了，到这边了啊，谁你代表一下的，对吧 ？OK， 那留着呢。OK 吧？你也是来，你也。我表的你也是来，我表的你也是来，喏。是来喏 ，OK， 啊，你也是来，你也是来。哪来个？上个干了。哎呀，我养个了。哎呀，哎呀，好在这边，有哪里好买的喏？今朝过年围炉一样，今朝来家办年夜饭，这过年的围围样的，买的票。白的没收过了，白冬个了快，那个了，洗的，妈妈说到洗的过了，白的那个皮嘛。这是那他妈过洗没？过的他妈东西没？今朝来围炉围围围炉，我那这不对的了，我那。就对的还在的还叫嘞，为了给死了妈的，再叫偏养肥了嘛，喏，晓得他妈你心没？晓得他妈你心没？明天几点你偷回来？喏，娘，娘的留着，啥的过年是？啊，俺也好，家里过年，俺也好，俺也好，刚刚被买。哪里俺也好，家里买的票？俺也好。一拉的过，一拉的，就那一拉都摘掉，好难过嘞。别呀，没拉哎呀，那呀，那呀，挂了，阳挂了，好，谁干的？那呀，老板，阳挂住了，没挂，那谁接的不 ？OK， 接住吧，那。哎，那呀挂的，叫你先拿吧。今天录的到礼拜嘞，就那起码他妈的吧，阿龙。东里俺要，看你要老百姓的呢。OK 吧，我的拉来打的 ，OK 吧，我叫陈文，你个拉吧，哪个？记住吧，我叫你拉吧的，哪里不拉票嘞？东南票，你票嘞不？你这上浪，俺也好也没啦，刚刚背没？生意，生意，我那生意。生意吧，别这么细的，不啦？那呀，加点那呀，那呀，我老妈偏买嘞，老公，我奶奶带进来，我要洗进来，我喏，洗皮嘛带呀嘛嘞，喏，身身多样了，那呀那呀偏买啦，哎呀干嘛啦？洗皮嘛摔嘞，我呀，带那呀加点呀，哪里新的不？白么说白来几呢？哎，你妈，你这朋友就那六十股，就那两台房，几钱的？你朋友嘛就那六个块的呗，那那边的总呢六十多股。那呀，什么那个那呀？养喂的了啦，喂了啦。还是嘛，这上面的。关了，没关了，就那四
CP မကွာလုံးစေချင်တာပေါ့နော် CP မလုံးစေချင်တယ်အားရလားမဒါလေးကကျွန်တော်200နဲ့ဖြီးထားတယ်ပေါ့နော်200နဲ့ဖြီးထားတယ်ပဲပါပဲစင်းလေးပါပဲစင်းလေးပါအေးပါမပါဘူးဆက်ပြီးပါဆက်ပြီးပါအေးဆက်ပါလား4 6 10 12 14 14ဆို18ပွဲ19ပွဲပေါ့နော်19ပွဲရော19ပွဲရော200လဲဆိုဘယ်လောက်ကြမလဲဘယ်လောက်ကြမလဲဆနတိုင်းတော့ကြမှာနော်ဆနတိုင်းတော့ကြတပွင့်ရောဆနတိုင်းတော့ကြမှာနော်18ပွင့်ရောတပွင့်အားလုံး200လဲဆိုတော့ဒီကနေ့ရောက်လာပြီကျွန်တော်ချက်တော့ပါလားဒီတိုင်းနေလို့ရအောင်ဟိုတော့မင်းချက်ရှင်းလားအဲ့ကိုတော့မင်းရှင်းအောင်ခဲ့ပါတော့ကျွန်တော်အလားကိုဟိုဆွဲတီးပါကိုအောင်ကဒူးတိန်နဲ့မူမလားတော့အလားတို့ပေါင်းလေးခက်ပြီးပါကိုမိုက်တယ်တဘာဝကြက်ကြလေးလောကမော်ဒယ်ဒီဇိုင်းလေးဝတ်လို့ရတယ်နော်ခင်ဗျာတာဘယ်လိုလဲဗျာကျွန်တော်ဘယ်လိုလဲတော့တော့ဒီနေ့ပြောပါညာကြောက်တော့ကလိုင်းကြိုက်တယ်ဈေးဈေးကြိုက်ရင်တော့ဆွဲမယ်ဒီနေ့ပြောဒီနေ့တော့အာမာလေးဒီနေ့ပြောဒီနေ့ပြောဒီနေ့ပြောတော့ကရာပိုင်းကြိုက်တယ်အာမရရှက်ပေးတာနော်ရှာပိုင်းတော့ကြိုက်တယ်ခါကောင်းကောင်းလေးကြိုက်တယ်ပေးရပါခဲ့ရှေ့ရတော့မမီဘူးတော့ဗျာ။ဘောင်းကြီး။ဘောင်းကြီး။ဒီကဘောင်းကြီး။ကျွန်တော်ရှေ့ရပေးထားတော့မမီပါဘူး။ကျွန်တော်ရှားပိုင်းကောင်းကောင်း။အေး။ရှေ့လိုက်။900 900နည်းနည်းကြိုက်တယ်။ဟုတ်တယ်။ဘယ်လောက်လဲ။ကိုရ။ကိုရရှေ့ရလေးတစ်ထောင်လေးပေးထားဆိုကျွန်တော်ဈေးမဖွင့်ရတော့လေးရင်ကကို။ဝင်ကြည့်လိုက်။မင်္ဂလာလေးကြီး။အာ။ဒီပေးမင်္ဂလာပါ။ဟာ900ပေးပြပါလား။900ပေးပါလား။ရှင်းရှင်းလေးဒါလေး။ဟုတ်တယ်ဒီကျော်။ကျော်ရတော့ဆက်ပြော။လေရှာရှေ့10 12ပွင့်ပါနော်12ပွင့်ဆိုဘုံတော့နည်းနည်းတူတာပေါ့ပေးရတော့ကြီးတယ်ပေါ့ပေးရရှိရက5ကလက်ကျော်ပါနော်5ကလက်6ကလက်ရှိပါဒီတော့ကလေးကအနည်းဆုံး3ကလက်အနည်းဆုံးလေးရှိပါ3ကလက်4ကလက်လေးရှိပါပါနော်ဒါနဲ့ဆိုရောဝိုင်းနေတော့တော့ပဲရှိတယ်ဝင်လာชาวชื่อ300 300ครับ300ยังไม่300 300ครับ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 မင်းကဘေးကြီးလဲဘယ်လောက်ကြိုက်လဲ။တောင်းပါစီးပါတောင်းပါစီးပါ။ဟုတ်ကဲ့နော်။ရှားရည်လောက်ရအောင်။ဟာစီးမယ်နော်။ဟာစီးမယ်။မင်းမထားနဲ့။မထောက်ဘူးရောစီး။ဝါလာဝဲလာ။ဟဲ့တောင်းရစီးနော်။ဒါလေးတင်းတောင်းအောင်ဖြီးထားရဲ့နော်ကို။တင်းတောင်းအောင်ဖြီးထားပါလေ။ဟမ်။အနေလေးအနာလေးကြားပါလို့နော်ကို။အနာလေးကြားလို့တခြားအကြည့်မယ်နော်။အလေးတင်းတော့ဖြီးလိုက်တယ်ကွတင်းတော့ရတင်းတော့ဖြီးတယ်တဲ့ခုန150ရထားတဲ့ကြောင့်လည်းရှင်ရှင်ကြည့်အောင်ဟဲ့လားဘယ်ပဲလဲကြည့်ရနော်ဒီတင်း150ရထားတဲ့ဟာဒီနှစ်ပွဲ300ထပ်ကိုကောင်းကောင်းပို့ပြီးတော့လာတယ်နော်ဆက်ပြီးရင်ကျွန်တော်ရှင်ပြပြပေးမယ်ပေါ့နော်အရေးသားလေးမှတ်ထားပေးပါပေါ့ဒါတော့မဖြီးရသေးဘူးဒါရထားတဲ့ဟာလေးပေါ့နော်ကျွန်တော်အခုလာရထားတဲ့ကြောင့်လေးပါ150တာလေးတင်း300ဘယ်လိုလဲဘလို့မရလဲကိုကွာလားလေးရပေးပြီလားဟောလေးရအောင်မရအောင်ပေါ့ဟုတ်ကဲ့လေးရအောင်မရအောင်အဲ့လေးနဲ့ဟုတ်ကဲ့ဟုတ်ကဲ့လေးရတော့မမီဘူးကောနော်ညီမအောင်မယ်ဖြီးမယ်တော့တင်းတုံးကဖြီးတဲ့ကြောက်ကလေးဒါကလည်းစင်ရောဒါကလည်းကိုဖြတ်ပြီနော်ဟုတ်ကဲ့မျိုးကြီးဒီလိုမျိုးကြီးဒီလိုမျိုးတာဒါလေးဘလားလဲတထောင်900အောက်ကြိုက်တယ်900အောက်900အောက်ကောင်းကောင်းကြိုက်တယ်900အောက်ကြိုက်တယ်ကြောက်ဘလားမလဲဘိုးကြီးဟမ်လဲဆွဲလေးရဟုတ်ကဲ့ပါကိုရောင်းပေးမယ်ရတဲ့ဟာလေးရောင်းပေးမယ်နော်ရတာရင်အများကြီးပဲဖုန်းနေပြီကြာနော်ဒါလေးတော့ပါကိုကြီးရ
าขึ้นมาเลยဆိုတော့900လေးနော်အဲ့နှစ်ချောင်းဖုတ်ပြီးမှထောင်ရတာပဲ300လောက်စီးမလားတော့ပါကိုရမိတ်မိတ်ပြအောင်တော့ကိုလည်းကျွန်တော်မစီးဘူးနော်ဒါကကိုရ boss အိမ်ကြီးလိုက်ဝေ့ပြီးမှဗျာမလာမကြီးနဲ့တော့ဝေးတော့တော့ပါလောက်ပါဒါလေးကြည့်ပါ300မစီးဘူးရတော့တဲ့ပဲနော်900ပါညမပဲကြီးတယ်ကိုပဲလေးကြီးရမစိုးဘူးဘာလို့ဆက်ကြည့်နေတာမသိဘူးဆောင်းတဒမ0စတိတရမ8မှတ်ချတာ6တရမ5ဟောလျာနန်ဒုရယ်လေးပါနော်ခဏပြစီကခုန55သိန်းတာတခုပဲရောင်းရနေရနော်ကျွန်တော်ပြီးဆွဲဒီနေနှလုံးနဲ့ကျွန်တော်ပြန်ရောင်းပေးမယ်ဆွဲဒီနှလုံးဆွဲဒီနှလုံးနဲ့ပြောနော်ဝယ်ကျင်တဲ့ကိုယ်တွေအတွက်ဝယ်လို့ရအောင်လို့ကျွန်တော်ရောင်းပေးမယ်900ကိုကောင်းကောင်းပေးမယ်အားကုန်မရဘူးလားဟာမာလေးကိုကျွန်တော်320ကိုပွဲထည့်ပေးမယ်တော့ဒီဘက်မှာနည်းနည်းလေးကျွန်တော်တို့ကရှိလို့ရှိမယ်နော်320ကိုအစော320ကိုပွဲငါးလေးထည့်ပေးလားဘောကဘာလို့ပေးထားလို့လဲဟုတ်လား150ကျော်လေးလာတယ်ကိုကျွန်တော်ဒါလေးကိုလေဒီတိုင်းဘယက်လည်းမရောဘယက်လည်းရောင်းရကိုတို့လည်းဝယ်ဖို့မလွယ်ဘူးဈေးမြင့်သွားမှာဒါပေမဲ့ကျွန်တော်ကတော့တဝင်းစီကတဝင်းစီပြုတ်ပြီးမှလက်ဆွတ်လိုမျိုးတွေဝိတ်လို့ရအောင်ကျွန်တော်ကဖြုတ်ပြီးရောင်းပြပါမှာနော်အဝေးနော်နော်ကိုကျွန်တော်900ကိုကောင်းကောင်းဟိုကိုကျွန်တော်ကြောက်ဖွင့်မခံဘူးသူများကြောက်ဖွင့်ခံတာလားကျွန်တော်လည်းကြိုက်လို့လေကိုရတာများနောက်ထားလေကိုစီစွာပေါ့ဈေးဖွင့်ခံပါဟုတ်ကဲ့ဟုတ်ကဲ့ကိုကျွန်တော်ရောင်းပေးပါကိုကျွန်တော်မျက်မြိုင်းမြူပါဘူးချစ်ကိုတီနော်ကျွန်တော်မိတ်ဆွေတွေကိုနော်ကိုကျော်စင်လွင်နဲ့မင်္ဂလာပါနော်ချစ်ကိုရေကိုနားမလဲလို့ဖြစ်မှာပါကိုကျွန်တော်နားလဲပါနော်ခုနကတော့ကျွန်တော်စကားခံနေတော့ကိုကိုကျွန်တော်အဆအလားမသိဘူးလို့ချို့ကောင်းတယ်လို့ကျွန်တော်တော့ပြောလိုက်တယ်နော်တကယ်စိတ်အမှန်နဲ့ပြောတာပါကိုကျွန်တော်စိတ်မဆိုးတတ်ဘူးနော်ရောင်းပါရောင်းပါကိုကျွန်တော်လိုက်ထဲမှာရောင်းပေးပါနော်ကိုကျွန်တော်ကတော့နံပါတ်တပြီးရောင်းပေးလို့မရလို့ပါကိုအများနဲ့မို့လို့ပါနော်အကုံတော့ဝယ်မဲ့ကိုတွေကဒီထဲမှာစောင့်ကြည့်နေတဲ့ကိုတွေအရှင်ယူပြီးတော့စောင့်ကြည့်ရဆိုတော့လေဒန်းတို့ခွင့်ရေးပေးရမယ်ဗျာနော်ကျွန်တော်ဖွင့်ပေးလိုက်မယ်ကိုရအကိုကျွန်တော်ရဲ့ဟိုဝယ်လက်ဝယ်ပေါက်တည်ရမလားဝယ်ပေါက်တည်ရမလားကျွန်တော်ကဟိုဘယ်လိုပြောမလဲကြိုက်ကြိုက်တယ်လို့စီးပြီးမှတက်တာလေနော်350စီးမလား900ဒေါ်လာမဟုတ်ဘူးရော350 3900ပြောတာနော်3900အမငွေ3900ပါကျွန်တော်ကလက်ရှိမြန်မာငွေ350ပေးတယ်ဗျာဒီတစုံပေါ့နော်စစ်ကြည့်လေကိုရဲ့ဟယ်လိုမင်းထားလို့ရောမထားတော့ခေခုနကထားကြတော့ကြာပြီဆိုရင်တော့ပြန်ပေးလို့ပေါ့ဟုတ်တယ်ကျွန်တော်စီးပြီးတော့ကျွန်တော်တက်နိုင်အာရုံရှိရင်တက်ပါပေါ့ငါကွာဒါပဲလေ350ခွေရ350အနာလေးမရှင်းလို့တော့ကိုကျွန်တော်တဝင်းချင်းပြန်လောက်ရပါကိုကျွန်တော်အခုရှိရဒီလိုမျိုးလောလတ်ကြီးဝယ်ပြီးကျွန်တော်လောလတ်ကြီးတဲ့အိုးတဲ့ရောင်းအောင်မို့ကျွန်တော်ကတပွင့်ချင်းဝယ်လက်ကိုစောင့်ရောင်းရပါလေအားဒီလိုပါတော့ကိုကျွန်တော်ကကျွန်တော်စိတ်ကကျွန်တော်လက်ကြီးနဲ့နဲ့ယူမယ်မြန်မာနိုင်ငံလူမြန်မာနိုင်ငံသားအားလုံးကြီးကိုကြောက်စိမ့်ရတနာတွေကိုပို့ပေးချင်တာနော်ဒီပါပေါ့ပြည်တွင်းပြည်ပမှာရှိနေတဲ့ဟုတ်ကဲ့
โอเคโอเคจนเดี๋ยวพี่ได้ยาวมาบ่เดี๋ยวพี่ได้ยาวมาส่วนเนาะอกูอยู่ไปเลยเจ๊ไม่ยาวน่ะก็ประมาณชิ้นนี้ไม่ยาวน่ะไม่รู้ป่ะเนาะรู้แล้วหัวเตียงเต็มๆเลยอ่ะอารมณ์อารมณ์จีบไปแม่เนาะเอาบักญาติมาดิเนาะอกูจีบไปแม่เนาะอกูจีบไปแม่ตาเล็บเพ็ดนี่ดูบ่เนาะ350ซีบาชิกูเนาะบ่เจ้าแล้วไปอ่ะนี่ไว้จังโอเคบ่กูใส่ชะบ่กูไหนตาเล็บอยู่ไฉ่ตาเล็บเวบ่เนาะกูเนาะควายย่างไปแม่เนาะกูเนาะใส่ชะบ่มูลิกูจนปิ้มมาเสร็จปิ้มมาจ่ายตัดไปแม่เลยกูเนาะญาติซีด้ามาต้องมาซีๆไม่ต้องไม่เสียไปดีเว้ยล่ะพี่ไปเนาะตาเล็บรู้อ่ะเลยพี่บลาเลยอ่ะมา2000ทีนี้ပြောပါมาเองยีไล่เนาะว่ายีทีนี้ပြောပါ500เอายามล่ะ14ตะตะมา4ရှိတယ်ขนตะตะมา3ยาရှိတယ်4ตะตะมา3ရှိတယ်ลูกเดียวเลยไล่เนาะว่ายีเตะเว้ย500เอาจ่ายတယ်ไม่อยากพูล่ะไปซื้อชิโลล่ะหรอล่ะมาปลาหลอกโหลกินน่ะแหละเอาดิ600หลอกโหลกินน่ะนะ500ก็กางๆใจ๋เลยมาอีหรอล่ะจน500ออกกูกางๆนี้ๆแก่ๆใจ๋ไม่อยากเนาะไปเจซูว่ะนะไม่อยากพูเด้ดาลีอ่ะคุณอวายีดาลีอ่ะเซ็งเนี่ยดาบดูอ่ะแหละมาหาเว้ยดาลีเท่าไหร่มา600ดาลีอ่ะจนเรา200แก่ๆหลอกใจ๋200ออก200ออกมาไม่ย้ายเหมียแล้วหรอมาอีไม่ผิดสิผิดเลยเนเนย้องจี้อ๋อตะคู่ตะเลยหรอถูกล่ะตาซิงญีคุณน่ะวาอยู่บ่เนาะจอกก็ล่ะเลยเปย์อ่ะบ่เนาะเจอเราก็เปย์โอมาอวายด้วยเปย์จ๋ามาบ่รู้ดิโลမျိုးๆๆๆได้ล่ะเปย์จี้ดาบ่กูยาเนาะจอกด้วยเนี่ยมาเสียจ๋าเนาะ16ตะตะมากู7ตะตะมา5คุณน่ะถ้ากูอเลียอนันต์จี้อ่ะเนาะ5ตะตะมา6อ๋อ sorry 5ตะตะมากูตาซิงญีคุณน่ะวาอยู่บ่เนาะ200กองๆใช้ไปได้200ไม่อยากรู้เนาะตาบลามาเลย500ลောက်มาโอ้มาเลย2000ซีมา2000ซีมาทีนี้บลาเลยกูยีด้านหน่อยเนาะ2000กัดมา500แก๊กๆลောက်ใช้500เอาเลย73ตะตะมาติดชื่อมั้ย7ตะตะมา6ชื่อบาเลยเปียดูเดเลยละเนาะ6ตะตะมา3ชื่อบาเลยเปียดูเดียตั่นจ้าล่ะตั่นจ้าบาเลยกูกูมะน่าอยากเนาะกูมาอยากกะกะกูฮะဟုတ်လားအားရကျေးဇူးအားရကျေးဇူးအားလည်းလောက်ကြည့်အောင်လေကိုဘယ်တော့ကြာပြီမလားကြာပြီအေးလေအခုပြန်ပေးပါလေငါညာလေကျောက်ကအနာသာရှင်းတယ်ကျွန်တော်ကြိုက်တယ်ဒီကျောက်လေးကြိုက်နေတာအဲ့လေလောက်ပါဘူးကွာကျွန်တော်900နီနီကြိုက်တယ်ဗျာနော်ကိုရစီးပြီးမှအလုံးစားလုပ်ကြအောင်ကျွန်တော်900ကက်ကက်ကိုကြိုက်တယ်ကဲခုနအားပေးတဲ့ကြောက်လေးလာယူသွားပြီဘယ်လောက်လဲ30ဘယ်လောက်လဲ30 35000မိုင်းနဲ့မြန်နဲ့တချို့ကမြန်နဲ့နော်ကိုဒီမှာ30 35000နဲ့ခုန30နဲ့ရတဲ့ဟာလေး30 35000ရောင်းပေးတဲ့ဟာလေးဒါတိုက်တိုင်းလာယူသွားတယ်ဗျာနော်ရှစ်ဖို့ကောင်းတယ်နော်ရှစ်ဖို့ကောင်းတယ်ကျွန်တော်မိတ်ဆွေတွေကမန္တလေးအားပေးတဲ့ကိုတွေတကယ်ကျေးဇူးကပါပါလို့မန္တလေးကနေပါနော်ချောင်းချောင်းမြတ်ရနာမန္တလေးမြန်မာနိုင်ငံမှာအကြီးဆုံးရှိတဲ့မြို့တော်ကမြို့မှာရှိတဲ့မန္တလေးတူမန္တလေးတိုင်းရာကျွန်တော်ရှိမှာရာကြောက်ထောင်ကြောက်တွေအများကြီးအားပေးပါတယ်ဗျာနော်အခုတို့နားလည်ပါပါနော်ချောင်းမြတ်ရနာဝိုင်းတစ်ခုလုံးရှိရတော့မှကျွန်တော်ရှိမှာဘာလို့အားပေးရလဲအခုတို့တိမှာပါနော်အမှန်ကန်ဆုံးနဲ့ဟောကျွန်တော်တို့အကောင်းမွန်ဆုံးစေတနာတွေပေးတယ်မေတ္တာလက်ဆောင်တွေထည့်ပေးတယ်ပြီးရင်ကျွန်တော်တို့မှန်ကန်မှုရိုးသားမှုအဲကျွန်တော်တို့စူးစမ်းမှုတွေနဲ့ကျွန်တော်တို့ကအားလုံးကိုကျွန်တော်တို့ကဒီငွေချေးတဲ့ကျွန်တော်ရဲ့ဂတိတစ္ဆာတွေနာမည်တွေကိုဦးစားပေးတဲ့အတွက်ကြောင့်ကျွန်တော်တို့ကလူအားပေးမှုရှိတာပါဗျဝယ်ယူအားပေးတဲ့ယုံကြည်တဲ့ customer ရှိတာပါเนาะအဲ့ဒီအတွက်ကြောင့်လည်းအဲ့ဒီကျွန်တော်ယုံကြည်တဲ့ customer တွေဒီထက်ဖို့ယုံကြည်အောင်ကျွန်တော်ဒီနေ့နဲ့မနေ့ကမနေ့နဲ့ဒီနေ့မတူအောင်ကြိုးစားနေပါတယ်ဗျကိုတို့ကเนาะဒီထက်လည်းကိုတို့တို့ဈေးကျန်ရမယ်ဝယ်ရောင်းတဲ့လုပ်တဲ့ကိုယ်တွေလည်းကောင်းကောင်းမြတ်ဖို့အတွက်ကျွန်တော်ကြိုးစားပြီးတော့ဝယ်နေပါတယ်ကိုတို့เนาะစိတ်ချပါကဲဒါလေးကျွန်တော်900ကက်ကက်ပေးမယ်400
လေးရဟုတ်ကောကိုနဲ့ကျွန်တော်မိတ်လေးဖြစ်ရှင်လို့ပါဟုတ်ပြီကိုကျွန်တော်ကြာရင်900လည်းပေါ်ပါနိုင်တယ်ခု400စီးပါကျောက်လှလို့ပါဝင်တော့တင်း400ကဲတင်း400စီးမယ်ညီမတင်း400စီးမယ်နော်ကျောက်လှတယ်ဟုတ်ကဲ့အလေးမနေ့က410ပေးတဲ့ဟာလေ410ပေးတဲ့ဟာလေ410ပေးတဲ့အကြောင်းမင်္ဂလာပါကိုဒီမင်္ဂလာပါလိုက်အရှယ်ပေးတဲ့ကိုလေးကျေးဇူးကိုပါပါတော့နော်ဟုတ်ကဲ့ပါကျွန်တော်ပြီးရင်မနေ့က420နဲ့တပွင့်စီဖြုတ်ထားတဲ့ဆွဲချိုးပရက်ကုန်းလေးကိုကျွန်တော်တို့နံပါတ်စုံလေးနဲ့လက်စုပ်ပွင့်လေးနဲ့ကျွန်တော်အပွင့်လေးဖြုတ်ပြီးမှရောင်းပေးပါမယ်နော်ကျွန်တော်မိတ်ဆွေညီကိုအားလုံးအတွက်တန်တဲ့ဈေးတန်းလေးဖြစ်အောင်လုပ်တော့နော်ဒါလေးကဘလောက်စီးမလဲပေးစီပေါ်ပါ400ပေါ့ကျော်လင်းလာတဲ့ကိုကျွန်တော်မနေ့က410မရလို့10တိုင်းတက်ပြီးမှ420 900အောင်မရအောင်ဆိုဖြုတ်သွားတာဒီနေ့ပြန်လာပြတာပါနော်400လောက်စီးမလားစီးပြီးမှတစ်ချက်ပြန်ဆွဲလေပြန်မေးပေါ့မရအောင်နော်ကိုဘယ်လောက်စီးချင်လဲဘယ်လောက်စီးမလဲဟောကျေးဇူးဟာလောက်တော့မမီဘူးနော် 450 တော့မမီဘူးပါရရလေးကိုကျွန်တော်ပြောမှလာပါဒါပေမဲ့ကျွန်တော်တရုံဝင်လို့ပြန်ပြောမှာနော်တရုံဝင်လို့ပြန်ပြောရင်ကိုလို့ချုံးမှာနော်တရုံဝင်28တိန်းလာဆိုရင်နော်နော်အများကြီးပဲညီမငွေဒါလေးကွေကျွန်တော်တိတ်မတက်နိုင်ဘူးကွေဟုတ်ပြီဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်နည်းနည်း10ဘိုင်းလေးပဲတက်ရှင်တာတက်တဲ့ပုံမှာမေးမလားအကျွန်တော်ခုဥမပြောတောင်းမလဲကွေကကျွန်တော် 920 ကိုဘယ်လိုပဲစစ်စစ်အကိုပွဲကတစ်ဖက်ပဲစားမယ်ဆိုရင်တော့920ချပေးပါမစားဘူးဆိုရင်တော့910နဲ့ဆက်ပေးsorry ငါ410 420ပေါ့နော်အကွာ900လိုချင်တာမလား900တော့ကျွန်တော်မမီဘူးအခု410ကနေပြီးတော့ကိုဘလိုပဲစစ်စစ်420အပြေးပဲချပေးပေးပွဲသားကတစ်ဖက်ရရင်တော်ပြီဆိုရင်ပေါ့နော်ဒါမှမဟုတ်ဘွားလေးဒီဘက်ကလည်းယူချင်တယ်ဆိုရင်တော့ဘလိုပဲစစ်စစ်ကျွန်တော်တကူ420ပြန်ပေးချင်တယ်အခုပြောတဲ့900လည်းမမီဘူးဒါတက်ပေးတဲ့ပုံမှာမေးမယ်ဆိုရင်တော့ကိုတို့စူးစမ်းကြည့်ပါဘလောက်မှဖြစ်ပါလားဟာလားပေါ့နော်450တော့ပြန်ပေးကြည့်အမောစလေးကပိုင်းရှင်ကိုဝါလို့လိုက်ပါကျွန်တော်လည်းဒါကြည့်ပေးရနော်ပိုင်းရှင်ကို420ချပေးလိုက်ကျွန်တော်ကိုယ်လက်ကြီးထည့်ပေးမယ်ဒီဘက်ကဟိုကရာတော့နင်တို့ကြည့်ကြရအောင်ဆက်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 ရ
ားလားဆက်စည်းခြင်းလဲ
ชอบมันมีอยู่กูอ่ะงาง่าเราจะเปลี่ยนซิมล่ะไม่แหละผมง่าเราจะเปลี่ยนซิมล่ะ450แล้วจ้ะตะบวยตะบวย450ตะบวย450ซีบีเนี่ยจนอายุชิชิตัดไปมาบ่เลยดาตู้เนี่ยโหป้ายชื่ออายุจะเปลี่ยนชะไล่ดาบ่ชะอีมาจนเราโรงงานตัดลงอ่ะဟုတ်ကဲ့ကျွန်တော်မနေ့ကယင်းနေ့900ပေးတဲ့ကြောက်ကို900ပြန်ရမယ်လို့ဘယ်သူမှအမမခံအောင်ကြောက်ကအတိုင်းပဲဒါကြောက်ချွေမဟုတ်ကြရနော်ဟုတ်လားဒါလေးကျွန်တော်450ပေါ့နော်450မေးခိုင်းသားလေယင်းနေ့900ကိုမရဘူးပေါ့နော်900ပြန်အပ်ပေးလိုက်ပါဒါလေးကโอเคလက်ရကျွန်တော်အတွက်ကြောင့်ကိုတို့ဘဝပြည့်ချင်းထိခိုက်မှုနင်းနာမှုရှိချင်းတော့အဲ့ဒီလိုမျိုးမဖြစ်အောင်ကျွန်တော်အများအတန်းစူးစမ်းပြီးမှတင်ယူနေပါတယ်ဗျနော်900နီးနီးအစည်းခံပါဆိုရင်တော့စီးပေးမယ်ကိုဘယ်လောက်မှစီးခံပါလဲຢາကြီးပိုင်းမှာစဉ်းစားပါဟာဝေးပေးစစ်ရှိလားအစ်စ်ဆိုင်တော့ဈေးလေးထွက်ခိုင်းနိုင်တယ်ကိုရတယ်ဘယ်လိုစီးဖွင့်ရင်ကိုရောင်းသေးလေးပါရထွက်လာမှာပေါ့ငါကိုရစီတိမ်းမှာကြောက်တော့တာ။ဟာ၊ဒါကျ။ဟောင်းကတော့ဘာလို့လဲ။ဒါလေးရအောင်။ရုံးလေးကြည့်မယ်။တင်ဆက်ပေးနေတဲ့အချောတဲ့လိုက်လေးဖြစ်ပါတယ်ကိုရေဟိုရှေ့အောက်ကိုလုံးဝမစီးတော့ဘူးလားကျွန်တော်တက်ပေးချင်မဲ့900ပေါ့မနက်ကောင်ပေးထားတာလားဟောဒီကစီးရလေးရှင်လာပြပေးကိုကျွန်တော်ပဲကြီးကြီးကိုမှစီးစီးလေးပို့ချင်တယ်နော်ဗျာဒါကြောင့်နည်းနည်းလေးကာလာလေးကနည်းနည်းလေးကိုညော့ပါလို့ချက်သွားတယ်ဘယ်တော့ခေါ်ပါလဲကိုအလေးဝင်900လေးဝင်900လေးဝင်900ဆိုရင်ကျွန်တော်ခဏလေးတီးသုံးဝင်အောင်သုံးဝင်ဟုတ်ကဲ့300,000ဆက်ကလက်ကျော်တယ်နော်ဆက်ကလက်ကျော်တယ်နည်းနည်းဈေးဟိုမှာဈေးရတဲ့ဘူးရိတ်သွားပါဘောနော်ဒါရိုးတရားလိုင်းသွားမှာရိုးတရားလိုင်းဈေးတန်းကောင်းကောင်းဈေးတန်းလေးအတက်နိုင်ဆုံးဘောဈေးတန်းလေးတစ်ခုဟိုတန်တန်လေးဆိုရင်တော့ဝယ်လို့ကောင်းပါတယ်နော်ဒါရိုးတရားလိုင်းသွားမှာရဲဆောင်မဲဆောင်ဘောနော်အနာစာရှင်းတယ်မဆိုဘူးနည်းနည်းဘာရင်းရမှာလဲဆေးလေးခွန်ရမှာလဲခွန်ရမှာလဲတော်ဝဲရမလားလေအလာပြားနဲ့ဝင်လို့ပါတော်တော်ပါလားရပြန်ပါလားကာလာသိမလားတော်တော်ဝဲတော်ဝဲချင်းလည်းရတယ်ဗောတော်ဝဲတော်ဝဲချင်းရလား
ya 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 ya掏呀嘛！喂嘛！喂嘛！掏在的喂嘛！谁给他叫的呗？背着谁给他过？奶奶，逮鸟嘛？喏，逮鸟喏，看那逮鸟，有点来，没少来，鸟的来嘛？喏。好的，好，你嘛，老板，我来，叫他不要点了，是不？结束再点嘞，点嘞。对呀，我那么对了嘞，哪家不会啊？喏，人家那哪么改？哪么就能改了？啊，是对路的，对那是别的。这个是对了，就能多的啊。这不能没有掏牌么搞的嘛？嘞，我不然那掏的好点，东掏的好点，哪掏的好点？我讲，他就能掏，东没有掏，为嘛不能？明天照片嘛？啊，不会的，就这样。OK 吧，各位，就是背嘛，对背嘛，那穿那裤衩里，大家对背吧的，就那穿的来个门路啊啦啵，就那也，地穿的、身的、脚身和穿的、身的裤衩的，穿的来个就那门路皮的啦吧，那一般啊，农历的对背嘛，马路啊。裤衩的不是的。哦，不是的呐。不是的。好比好比。会不要了他会吧会不要了他会吧会不要了会不会呢我你吧现在不他现在空气吧了他好过个没有都没有给你我为你路过呢啊会看了没几把了就行了啊背着戏了背着戏了快点朋友那他哎呀我这里你们离婚要见你啊别管了离婚要见了就让东北没背的哎就让高云他来了他好在的他好在的啊不下来了回来了刚刚啊哎呀你哪呀不我你都抓嘛呗啊操你嘛呀嘛不行了抓他了这朋友这样啊才能抓他了这样啊才能抓他了他这样啊才抓他了他就能杀别的事没几嘛没几嘛这样啊才抓他了谁给他酒的被人家卖的被人家卖的他呀我的手手机的我的姑娘就能够谁也不能谁就也能有谁等我谁都我也太过的了没有来我家里的我真的是也会啊叫出来的你想想说那个家乡们都会啊他的手不是什么的龙王们家一路不我家一路我那龙王的家我没陪他的好吗因为我的路我的真的是啊我的路啊他的有的啊没少来呗西马拉古西马拉西马拉等我这样的雷等我这样的阿亚西拉阿亚西拉我这个比马设计有楼要啊我的白钱白钱的东西没被你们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 厉害了，厉害了！我没呀，哪有嘛泡杯嘛？你屋里也没的泡杯啊，是不？哪呀是吧？比你这个家里不嘛，等奶奶不嘛，楼顶俺都苦苦楼没，是吧啦？那是啦，是啦，哪呀是嘛？
တင်း650ခုထုတ်လိုက်တော့မယ်ကွာနော်တထောင်မရဘူးတို့ကတော့တက်တဲ့ပုံမှာပွဲစားတယ်လို့မှာဒါပေမဲ့ကျွန်တော်ကတော့ကွာဒီဈေးတန်းပဲခြိုက်တယ်ဒီဈေးကွက်နဲ့ဒီဈေးတန်းခြိုက်ဒီဈေးတန်းဆိုတော့ကျွန်တော်ပြပြယူရပါတော့နော်အဲကျွန်တော်ခြေကနေပြန်ယူမယ်လို့မရှိတော့ကျွန်တော်ကိုယ်တိုင်ရင်းရင်းရဲတယ်ပေါ့နော်အောင်းနိုင်တယ်ဒါဒီလိုမျိုးဝယ်တာပါဗျာနော်ကျွန်တော်ကြောက်ကိုရစင်တဲ့စိတ်နဲ့ကြောက်တစ်ခုရရင်တင်းတရားဝယ်ရရင်ဘယ်လောက်မြတ်တယ်ဆိုတဲ့စိတ်နဲ့လိုက်ဝယ်ပါအောင်နော်ပြန်ပေးလိုက်ပြန်ပေးလိုက်နော်လက်ရှိ650ရတော့ကိုတို့တကယ်လို့လိုက်ထရကိုကြီးမကြိုက်တော့လိုက်ထရကိုကြီးမကြိုက်တော့ကျွန်တော်ပြန်အောင်းနိုင်တယ်ပေါ့နော်ဈေးကနည်းနည်းလှုပ်တဲ့ချိန်ကောင်းတဲ့ချိန်ကျရင်တထောင်ပဲရှာလဲပြန်ရောင်းစားမယ်ကြောက်ပါနော်ဒီထက်တက်ပြီးရင်ကျတော့ကိုတို့ကအောင်းရတာမတန်တော့ဖြစ်သွားမှာပေါ့နော်ကြောက်ရတော့လာတယ်ကိုကြောက်ရလာဈေးကပြက်လို့နေနော်ဆက်လျှောက်ပွင့်ပါတယ်ဗျာနော်ဒီပွင့်ရတဲ့900အောင်ကောင်းကောင်းသွားမှာဒီတပွင့်နဲ့နဲ့လေဒါလေးကလည်း10ကြီးပိုင်းအပွင့်နေပါတယ်90ကက်ကက်အပွင့်နေပါတယ်အားဒီလိုအပွင့်အရေးချင်းရတော့ဗျာ30အောက်အပွင့်မပါဘူးရဲ့အားဒီလိုပါနော်တွေ့ရတယ်တွေ့ရတယ်တပွင့်ချင်းတွေ့ရတယ်ကိုကျွန်တော်တပွင့်ချင်းရဲ့ဈေးနှုန်းကိုဖြတ်ပြီးမှအားလုံးတစ်ကြိုးလုံးကျွန်တော်ဈေးပေးရတာပါနော်โอเคကျေးဇူးပါနောက်ဘယ်လောက်မှလဲကိုဘာလို့ပွားရဲ့ဒီနေ့တော့မကိုက်ဘူးဒီလောက်ဒီဈေးမကိုက်ဘူးဘယ်လိုလုပ်ချင်းလဲကျွန်တော်ကတော့အခုညာပုံစံကြီးက600လောက်ဆိုတော့ကျောင်းပါကျောင်းပါအဲ့လိုတော့ပြောလို့မရဘူးအကျွန်တော်ပြည့်စုံတာရောင်းမှပြောပြတယ်။ကျွန်တော်အခုရဲ့ညီကိုချင်းဆိုတော့မဖြစ်စေဖြစ်မတည့်လဲစိတ်မဆိုးဘူး။ကိုလည်းပါဖြစ်ဘူး။ဒါပေမဲ့ကျွန်တော်မြင်းနေစေးတက်တက်ပေးမယ်။ကိုလည်းစီးပြီးမှစ조사ကြည့်။ပုံမဆက်နဲ့အာယုံလေးနည်းနည်းရှာပြီးမှဘာဖြစ်ဘူး။ကျွန်တော်ပွဲရောက်လာဒီနားမှာလက်မခီးတော့မှဆိုလဲကျွန်တော်ပွဲရောက်လာချီလဲရရနော်။စီးပြီးမှအလုပ်လုပ်ကြည့်အောင်650။ဟုတ်ပြီ။စီးလိုက်မယ်နော်။ထားပါသေးတယ်။ဟုတ်ပြီ။650နော်။ဟုတ်ပါ650